မြန်မာနိုင်ငံရဲ့ရွှေဈေးကွက်ကစစ်တပ်အာဏာသိမ်းပြီးကတည်းကတောက်လျှောက်မြင့်တက်နေခဲ့ပြီးမတ်လ28ရက်နေ့မှာကျပ်44သိန်းနီးပါးအထိစံချိန်တင်မြင့်တက်ခဲ့ပါတယ်။ဟန်နာသတင်းပေးပို့ထားပါရခင်ဗျာ။ပြီးခဲ့တဲ့3နှစ်အတွင်းရွှေဈေးကကျပ်33သိန်းအထိစံချိန်တင်မြင့်တက်ခဲ့တယ်လို့မတ်လ28ရက်နေ့မှာအခောက်ရွှေဈေးကကျပ်43သိန်း900ကျပ်အထိဆက်လက်မြင့်တက်ခဲ့ပါရယ်။ရန်ကုန်မြို့ကအထင်ကရရွှေဆိုင်ကြီးတွေတည်ရှိရာမဟာဗန္ဓုလလန်လာတာနဲ့ရွှေပုံသာလန်းကရှူဆိုင်တချို့မှာဆိုင်တကားစီပြီးအယောင်းအဝယ်ပြုလုပ်နေကြပြီးတချို့ဆိုင်တွေမှာအယောင်းတာဖွင့်ထားကြပါတယ်။ငကားကိုကောင်ပကားစတဲ့ဆိုင်ကြီးတချို့ဆိုင်ဖွင့်ပြီးမှရွှေထဲမရှိဘဲဝန်ထမ်းတွေသာထိုင်နေကြတာကိုတွေ့မြင်ရပါတယ်။မဟာဗန္ဓုလလန်းတလျှောက်ကရှူဆိုင်အသေးတွေမှာလည်းလူမရှိသလောက်ဖြစ်နေပြီးရွှေမှန်စည်းမှန်လို့ယုံကြည်ကြတဲ့ဆိုင်အနေငယ်လောက်တာဝယ်ယူသူရှိနေတာကိုတွေ့ရပါတယ်။ခုလိုရွှေဈေးစံချိန်တင်မြင့်တက်လာတာကမြန်မာပြည်သူအများစုအတွက်ရှိတဲ့လက်ဝတ်လက်စားလုံနိုင်ဖို့ကဝိသက်သက်ဝေးလာတယ်လို့ရန်ကုန်မြို့ကလူလက်ပိုင်းလက်လုံလက်စားအမျိုးသမီးတို့ကပြောပါတယ်။ပထမ40ရွှေပုပ်စီက16ပေးရည်တစ်ချက်သားကိုကျပ်43သိန်းနဲ့900မှရှိပြီး15ပေးရည်စီက43သိန်းနဲ့3000ကျော်မှရှိနေပါတယ်။အဲ့ဒီဆိုင်ကြီးတွေရဲ့ရွှေပြန်ဝယ်ဈေးကတော့38သိန်းအထက်မှရှိတယ်လို့သိရပါတယ်။ရွှေဆိုင်တချို့ကတော့ရွှေလုပ်ငန်းရှင်အသင်းကထုတ်ပြန်ထားတဲ့ရည်ညွှန်းဈေးထက်အနည်းငယ်လျှော့ပြီးဆိုင်ပွင့်ဈေးကိုကျပ်38သိန်း900လို့ဈေးဆိုလာပေမဲ့15ပေးရည်တစ်ချက်သားဆွဲကြိုးတကုံးကိုကျပ်9သိန်းအထိဈေးတင်ပြီးအရောအတွက်လက်ခအပကျပ်45သိန်းလောက်ကျပ်တင်မယ်လို့ပြောဆိုရောင်းချနေကြပါတယ်။မဟာဗန္ဓုလလမ်းပေါ်မှာအခုလိုရောင်းချတဲ့အလယ်အလတ်ရွှေဆိုင်တစ်ဆိုင်ကတော့ရွှေဈေးကိုအခုလိုပြောပြလာပါတယ်။ဆိုင်ဖွဲ့ဈေးက38သိန်း900။ဒီကောင်ကအရောအတွက်လက်ခပါပစ္စည်းဆိုရင်40ကျော်သွားပါမယ်။55ဝန်းကျင်လောက်ပါမယ်။ဒီကောင်ဆို40သိန်း900လောက်ပါမယ်။ဟမ်40သိန်းလောက်ပါမယ်ရှင်ကျပ်သားဆို။ရွှေလုံငန်းရှင်များအသင်းကအကယ်ဒမီမင်းလင်းရွှေတစ်ချက်သားစင်းတုံးကိုမတ်လ28ရက်နေ့ညနေပိတ်စည်းကကျပ်38သိန်း9600လို့ထုတ်ပြန်ချပြီးပြင်ပပေါက်စည်းမှာတော့ကျပ်6သိန်းလောက်ကွာဟပြီးရောင်းဝယ်နေကြတာဖြစ်ပါတယ်။ပြီးခဲ့တဲ့မတ်လအစပိုင်းကစစ်ကောင်စီရဲ့ရွှေနဲ့ငွေကြီးဈေးကွက်စောင့်ကြည့်ထိန်းသိမ်းကြမှတ်ရေးလုပ်ငန်းကော်မတီအစည်းအဝေးမှာတော့ရွှေရောင်းဝယ်ရမှာမတမာပြုလုပ်ပြီးဈေးကစားမှုအပေါ်ကြီးကျက်အေးအေးယူမှုတွေဆောင်ရွက်ဖို့တည်ဆဲဥပဒေနဲ့အညီအမိန့်ထုတ်ပြန်ရမှာရည်ကြီးကုံစီနဲ့ဝန်ဆောင်မှုအဖြစ်သတ်မှတ်နိုင်ဖို့ရည်ညွှန်းရွှေဈေးထက်ကျော်လွန်ရောင်းချသူတွေကိုအေးအေးယူနိုင်ဖို့စာရာတွေကိုဆွေးနွေးခဲ့ကြပေမဲ့လက်ရှိအချိန်မှာတော့ဆောင်ရွက်နိုင်တာမတွေ့ရသေးပါဘူး။လက်ရှိမှာရန်ကုန်မန္တလေးတို့ကရွှေလုပ်ငန်းရှင်ကုန်တဲ့အယောက်30စစ်စဲမီမြန်းခန့်နေရဆဲဖြစ်ပြီးစစ်ကောင်စီကအရင်ကတည်းကဈေးကွက်ကိုထိန်းချုပ်မှုတွေလှုပ်ဆောင်ခဲ့ပေမဲ့လည်းအောင်မြင်တာမရှိသလိုအခုလိုထပ်မံထိန်းချုပ်ဖို့ပြင်ဆင်လာတာကမောင်ခိုဈေးကွက်ကိုယ်တော်ပို့ပြီးကြီးထွားလာစေမယ်လို့ရွှေလုပ်ငန်းရှင်အတိုင်းအဝိုင်းကတုံ့တက်ထားပါတယ်။ဒီမှာနားပါ